7 2 မြန်မာဝင်ကြည့်ရှုနေကြတဲ့မိတ်ဆွေအားလုံးမင်္ဂလာပါအခုကျွန်တော်မြဝေကျင်တာကတော့ကမွန်ညင်ရွက်အမြင့်ပွားပြီးတော့ခိုင်းဖြတ်ဆိုင်နေတဲ့ကျွန်တော်မြဝေသွားမှာဖြစ်ပါတယ်ကမွန်ညင်ရွက်ဟာကျွန်တော်တို့တွေကချင်းချင်းချက်စားကြတယ်ဒါအမျိုးမျိုးချက်ပြီးတော့စားကြပါတယ်ဒါကြောင့်မလို့တငယ်ချင်းတို့သိစေချင်တဲ့အတွက်အခုကမွန်ညင်ရွက်ကိုအမြင့်ပွားပြီးတော့ ไก่ဖြတ်ဆိုင်နေတယ်ကိုကျွန်တော်မျှဝေသွားမှာဖြစ်ပါတယ်ကမွန်ညင်ရွက်ကိုအရင်တော့ဆိုရင်မဖြတ်ဖဲနဲ့ကျွန်တော်တို့အပင်မှာအပေါ်ကိုတပင်ပေါ်တို့ဘာတို့သူကနွယ်လိုတက်ပြီးတော့နေကြပါတယ်ခူးစားတကျူးနဲ့ခူးစားကြပါတယ်ကူးတော့တကျူးနဲ့ခူးစားစရာမလိုပဲနဲ့ဂိုင်းလေးတွေကိုဖြတ်တောက်ပြီးတော့ရင်စိုးလောက်ဖြတ်ပြီးတော့ထားရင်အတက်တွေခဏခဏထွက်ပြီးတော့ကျွန်တော်တို့ခူးပြီးတော့ ထားပါစဉ်ခူးပြီးတော့စားလို့ရမှာပဲဖြစ်ပါတယ်ကမွန်ကြီးရွက်ကလေးတွေဟာဒီကုလိုပဲဆက်လာပပလေးတွေထွက်လာတယ်ထွက်လာတဲ့အခါခူးခက်ပြီးတော့ရောင်းစားလို့လည်းရပါတယ်စီးပွားဖြစ်ဆိုင်ပြူးစားလို့လည်းရပါတယ်ခင်ဗျာဒါကြောင့်မလို့ကျွန်တော်အမြင့်ပွားပြီးတော့ခန်းပြတ်ဆိုင်တွေညဝပါမှာဖြစ်ပါတယ်ပထမဆုံးပြုလို့ရမှာတော့ องค์กวนကိုเส้นออกมาပဲဖြစ်ပါတယ်เส้นပြီးတော့အမှုံကလေးတွေရရှိလာတဲ့အခါရေကို 9 မိနစ်လောက်ရေစိမ်ထားออกมาဖြစ်ပါတယ်9 မိနစ်လောက်ရေစိမ်ပြီးတဲ့အခါမှာတော့အဲ့အကြည်လေးတွေကိုထည့်ออกมาပဲဖြစ်ပါတယ် ငါမင်းလည်းတော့ဒါရေစိမ်ထားပါရေစိမ်ထားပြီးတော့အဲ့အကြည်လေးတွေနဲ့ထည့်ရမှာပဲဖြစ်ပါတယ်ကုလို့ညှက်ပြီးတော့အဲ့အကြည်လေးတွေကိုထည့်ပါအဲ့အကြည်လေးတွေထည့်ပြီးသွားတဲ့ ညှက်ပြီးတော့အဲ့အကြည်လေးတွေထည့်လိုက်ပါအုံသာမုံလေးတွေကကုလိုမျိုးအဲ့အကြည်လေးတွေထည့်လိုက်လို့ရှိရင်ရေဦးလည်းမညှက်ဖဲနဲ့မထည့်ပါနဲ့ညှက်ပြီးတော့အဲ့အကြည်လေးတွေကိုအုံသာမုံလေးတွေကိုတေးချသွားထည့်ပါတိတ်ပြီးတော့ထည့်ပါတိတ်ပြီးတော့ထည့်ပြီးတော့အပြင်က ပလတ်စတစ်ကျိုးလေးနဲ့ခြိလိုက်ပါဦးချီပြီးတဲ့အခါမှာကမွန်ကျင်ခိုင်းကျွန်တော်လက်မအရွယ်လက်မသာသာအရွယ်တွေပေါ့နော်အခုလိုရပါတယ်အဲလက်မသာသာအရွယ်တွေကိုတလက်မအောင်ကျွန်တော်တို့ပတ်ပြီးတော့အပြင်အခွင့်ကိုခွာပါခွာတဲ့နေရာမှာအတွင်းက ရေတောင်းမြစ်အမေပါလေးတွေမကြံအောင်လို့အကုန်လုံးခွာပြရမှာဖြစ်ပါတယ်အမေပါလေးတွေကြံမယ်ဆိုရင်အမြစ်ထွက်နေပါတယ်အမြစ်ထွက်နေတဲ့အတွက်အမေပါလေးတွေမကြံအောင်ခွာပါဒီနေရာမှာအမြစ်ထွက်စေးကိုသုံးလဲရပါတယ်မသုံးလဲပဲရပါတယ်ဒါပေမဲ့နည်းနည်းကြာတာနဲ့မကြာတာနဲ့အမြစ်ထွက်ကြာတာနဲ့မကြာတာနဲ့တော့ခွာတာပေါ့ဗျာ ကျွန်တော်ကတော့အမြစ်ထည့်သေးသုံးထားပါတယ်ပြီးရင်အုံးစံမှုတ်အဲ့ကိုယူပါယူပြီးတော့တချမ်းကျွန်တော်တို့လှီးပြီးတော့ခွဲပါခွဲပြီးတဲ့အခါမှာကျွန်တော်တချမ်းအထိရအောင်ခုကျွန်တော်ခွဲပြထားတဲ့အတိုင်းခွဲပါခွဲပြီးတော့စောစောကအနာလောက်ထားတဲ့ရစ်ထားတဲ့ကျိုးလေးနဲ့တခါစေးလိုက်ပါအဲ့ပြီးရင်အဲ့ခွဲထားတဲ့အရာနဲ့ရစ်ထားတဲ့နေရာကိုတခါတည်းတိတိချာချာ ကြက်ကြက်ရရပလတ်စတစ်ကျိုးနဲ့တေချာချီပါတေချာကြအောင်ချီပါကြအောင်ချီမှလည်းအနာနဲ့စိုးစိုးကကျွန်တော်ရစ်ထားတဲ့အနာနဲ့အပြင်အုံးခွင်နဲ့တေချာကြက်ကြက်ရရစီးမှသာအမြင့်ထွက်အမြင့်မှဖြစ်ပါတယ်ဒါကတော့ကျွန်တော်တလပြည့်တဲ့ကုလိုမျိုးအမြက်ကလေးတွေထွက်လာမှာဖြစ်ပါတယ်
ตลาดีรอเมียกลีพูยเนี่ยครับดีสังไงเลเซอร์กูยาส่วนกูลงมืออันนี้พูคลีรีพูบีโร่กันแผลบีโร่พี่กูรู้ยาบาบีเราพี่อีคลีกูจูบีโร่แต่ต้องมองตะพงเราเทปะเทปบีโร่ต้องมองตะพงเราเทปบีโร่กันแผลบีโร่ขาจาโร่กันแผลบีตาตัวอีคลีกูအပြင်ပလတ်စတစ်ကိုခွာတဲ့နေရာမှာအောက်ခြေကအသားဟူတည်တည်ချာချာအမြစ်ကိုမထိသေးပဲနဲ့မနာစီပဲနဲ့တည်တည်ချာချာအောက်ခြေကအသားကိုခွာတဲ့နေရာမှာရုပ်စုဆိုင်ပြီးခွာပါဘေးကအမြစ်တွေထွက်သွားမှာဖြစ်တဲ့အတွက်အမြစ်တွေပြုတ်မှာဖြစ်တဲ့အတွက်အဲဒါကြောင့်မို့အကျိုးကိုမဖြေခင်အောက်ခြေကိုကောင်းရင်လှိဖြတ်ပါလှိဖြတ်ပြီးမှအကျိုးကိုဖြေပါဖြေပြီးတဲ့အခါကျရင်တည်တည်ချာလွတ်လွတ်ကူကူလေးခွာလို့ရမှာပဲဖြစ်ပါတယ်လက်စတဲ့တာကိုခွာပြီးတဲ့အမြောက်ကိုအမြက်ကလေးတွေဖွေးနေတာကိုဒါတွေ့ရမှာဖြစ်ပါတယ်။ပြီးရင်အဆိုးဆိုးကသုံးပုံတစ်ပုံထည့်ထားတဲ့မြေစာတဲ့ကိုကျွန်တော်ထည့်ဆိုင်လိုက်ပါ။ဆိုင်ပြီးတဲ့အခါမှာဘေးကနေပြီးတော့မြေစာလေးတွေထည့်ပြီးတော့ပြိုးရမှာဖြစ်ပါတယ်။ပြိုးတဲ့နေရာမှာဘေးကနေပြီးတော့ဖြည်းဖြည်းကျွန်တော်တိတ်ထည့်ပါအမြင့်နေရာကိုမတရားကြီးမဖိမိပါစေနဲ့ဖြစ်ရင်အမြင့်နာမှာဆိုတဲ့အတွက်ဘေးကနေပါကြဖိပြီးတိတ်ထက်ပေးပါတိတ်ထက်ပြီးတော့တလလောက်ကြောင်ထားမှာပြပါတယ်အမြင့်ဒီများများဖြစ်လာမှာတလလောက်ဆိုရင်စိုက်ခင်းလေးကိုချပြီးတော့စိုက်လို့ရပါပြီတလလောက်မြေပွားအောင်ထားထားမှာပြပါတယ်အခုဒါပေးရနေပြီးတော့ကျွန်တော်အပင်ကြီးတဲ့အတွက်ဒုတ်ကလေးစိုက်ပြီးတော့ကျိုးလေးနဲ့တွဲပြီးတော့ခြေပေးရမှာပဲဖြစ်ပါတယ်။ဒုတ်မစိုက်ဘဲနဲ့ကျိုးလေးနဲ့တွဲပြီးမခြေရင်လေတိုက်မှာတို့ဒါအကောင်မလောင်သူ့မှာတို့ကြောက်ရတာဖြစ်ပါတယ်။အခုလိုမျိုးဒုတ်ကလေးနဲ့စိုက်ထားတာကိုဒါတွဲရမှာဖြစ်ပါတယ်။စိုက်ပြီးတော့ကျိုးလေးနဲ့တွဲချီထားပါအပင်ကြီးတဲ့အတွက်အပင်ကြီးမှလည်းတခါတည်းစိုက်လိုက်တာနဲ့ရှင်ပြီးတော့ခူးစားလို့လည်းရမှာဖြစ်ပါတယ်။တခါတည်းဒါကုလိုမျိုးပြိုးထားတဲ့အပင်လေးတွေကိုဒါတွေ့ရမှာဖြစ်ပါတယ်။အဲ့လိုမျိုးတလလောက်ကြာလို့ရှိရင်ပြိုးခင်းတယ်ကိုစိုက်လို့ရပါပြီ။စိုက်ပြီးတော့ကျွန်တော်တို့ခူးတဲ့နေရာခူးပြီးတော့အပင်ကိုပြုစုတဲ့နေရာမှာမိုးတွင်းအခါမှာအပေါ်ကနေပြီးတော့ကိုတရက်ကြော်တဲ့အဝါလေးတွေကိုဖြတ်ပြီးတော့ရင်ဆိုးလောက်အထိဖြတ်ပြီးတော့ထားမှာပြပါတယ်အဲ့ဒါလူခိုင်းနေတုတ်တင်ပြီးတော့ဖြတ်လိုက်တဲ့အခါမှာရင်အညုံလေးတွေအတက်ကလေးတွေထွက်လာမှာပြပါတယ်အခုဒါကျွန်တော်ဖြတ်ပြထားတာပြပါတယ်သူ့ကိုခဏပီရှိပီကြာကျွန်တော်မြောင်းလေးတွေနဲ့လည်းစိုက်လို့ရပါတယ်စီးပွားပြစ်စိုက်တဲ့ခိုင်းနေရာမှာမြောင်းလေးတွေနဲ့စိုက်လို့ရပါတယ်အခုကျွန်တော်ကအတာရင်ဆိုးလောက်ကျွန်တော်ဖြတ်ထားတာဖြစ်ပါတယ်ဖြတ်လာရင်နောက်အညုတ်ကလေးတွေအတက်ကလေးတွေထွက်လာတဲ့အခါစီးပွားပြစ်ကျွန်တော်တို့ရောင်းစားလို့လည်းရပါတယ်ဒါကျွန်တော်စိုက်ထားတဲ့စိုက်ခင်းလေးပါဒီစိုက်ခင်းလေးဘောကျွန်တော်ဖြတ်ထားတာဖြစ်ပါတယ်အဲရင်ဆိုးလောက်ဖြတ်ထားမှအခုလိုဝိုင်းဝိုင်းလေးတွေဖြစ်လာတဲ့နေရာမှာကျွန်တော်တို့ခူးတဲ့ညာကောင်းပါတယ်မဖြတ်ဖဲနဲ့ကျွန်တော်တို့ထားမယ်ဆိုရင်မိုးတွင်းအခါမှာဖြတ်ရမှာဖြစ်ပါတယ်မဖြတ်ခဲဖဲနဲ့ထားမယ်ဆိုရင်အပေါ်မှာအပင်အမြင့်ကြီးတွေတက်ပြီးတော့ကျွန်တော်တို့ဒကြူနဲ့ခူးရတာဖြစ်ပါတယ်ဒကြူနဲ့မခူးဖဲနဲ့အခုလိုမျိုးပြုစုတဲ့နေရာဂိုင်းဖြတ်ပြီးတော့ပြုစုပါပြုစုလို့အခုလိုမျိုးဂိုင်းဖြတ်ထားရင်ရင်ဆိုးလောက်ဆိုရင်ကျွန်တော်တို့အောက်ကနေပြီးတော့ခူးလို့ရပါမယ်ဖြစ်ပါတယ်ဒါစီးပွားပြဆိုင်လို့ရပါတယ်နောက်ထပ် 72 မြန်မာကိုကြည့်ဆူနေတဲ့မိတ်ဆွေအားလုံးနောက်ထပ်တင်ဆက်မယ်ဗီဒီယိုလေးများကိုဆက်လက်ကြည့်ရှုဖို့ရအတွက် Like and Subscribe Click နှိပ်ပြီးတော့ဘေးနားက Notify Bell လေးကိုနှိပ်သွားပေးကြပါအောင်ခင်ဗျာအခုဒါမြင်တွေ့နေရတာကတော့ဖြတ်ထားတာပဲဖြစ်ပါပဲအားလုံးပဲကမွန်ညွေဆိုင်ပြီးတော့စီးပွားလက်လာပါများတိုးတက်ကြပါစေလို့ဆုမွန်ကောင်းတောင်းလိုက်ပါတယ်ခင်ဗျာ